ไอ้ตังงาတွေပါပါဝင်တဲ့တိန်တမုတ်တဲ့အခမ်းအနားကိုတိန်နှုတ်တိန်တမုတ်တဲ့အခမ်းအနားကိုလည်းအောင်မြင်မြင်ကျင်းပပြစ်သွားပါတယ်အဲဒါကြောင့်အခုလိုမျိုးယဟန်ခံပြီးတော့ဆုံးခံကြမယ်စစ်ပေါင်းပြီးတော့တရားထုတ်ကြမယ်ဆိုတဲ့တုံးရတရားစခန်းကိုလည်းဒီတရားတော်တပါးဤတာမှာ ยายีสร้างนี่อาจารย์สร้างลงไปတော့ဒီဒေတာမှာရှိတဲ့တပါးတရားဤတာရဲ့၃ရက်တရားစခန်းကိုလည်းဒီဆရာတော်ရဲ့တရားခွေတွေနားထောင်ရင်တန်ဃာတော်တွေကလည်းတရားဟောကြားပြီးနဲ့စတင်ပြီးတော့ဖွင့်လင်းဖြစ်ပါမယ်ဒါဆရာတော်တို့က သမထဝိပဿနာကမ္မထံတရားတွေကိုစုပေါင်းပြီးတော့ပြုလုပ်ကြပါမယ်ဒါတရားနဲ့ပတ်သက်တဲ့ဓမ္မမိတ်ဆွေတွေဓမ္မမိသားစုတွေပါတရားတရားတန်ခါကစိတ်ချရတဲ့အတွက်လဲခုလိုမျိုးတရားတော်နဲ့ပတ်သက်ပြီးတော့ ဌာနသီလပါဝနာသီလသမာဓိပညာအကျင့်တရားတွေနဲ့ပတ်သက်ပြီးဌာနသီလပါဝနာစိတ်ချရတဲ့အတွက်လည်းခုလိုမျိုးစုပေါင်းကုလိုကောင်းမှုပြုလုပ်ခြင်းဟာမှန်တမ်းမှရခဲ့တဲ့အခွင့်အရေးပါမိမိတို့အလုပ်လုပ်တဲ့နေရာမှာပဲထိုင်းနိုင်ငံကတန်ဃာတော်တွေပါဝင်တဲ့ အတိမတ်ပြုတဲ့တိန်သမုတ်တဲ့ကိစ္စအောင်မြင်စွာပြီးဆုံးသွားတယ်။ဘုရားစခန်တစ်ခုလည်းစတင်ပြီးတော့စီစဉ်ဆောင်ရွက်နေပါတယ်။ဒီလိုမျိုးစုပေါင်းကုလကောင်းမှုတွေပြုလုပ်ခြင်းအဖြစ်ဣရိဒါကဒကာကမတွေမှာလည်းကုလကောင်းမှုတွေအားကြီးလာပါလိမ့်မယ်။အလုပ်လုပ်ရင်းနဲ့ပါရဏအကျိုးအများကျိုးဆောင်ရွက်တဲ့လူတွေကိုလည်း ထိုင်းနိုင်ငံအခြေစိုက်တဘာဝတရားဤတာ TCDF Foundation နဲ့ပတ်သက်ပြီးတော့မှာပါစုပေါင်းကောင်းမှုကုလုပ်တွေကိုရည်ရှိပြုလုပ်ဖို့အတွက်အခွင့်အရေးတွေရရှိလာပါမယ်။လောကီပညာရေးစီးပွားရေးကျန်းမာရေးနိုင်ငံရေးဆိုတာတွေကမပြည့်စုံပါဘူး။တရားတရားတန်ခါကတော့ပြည့်စုံပါတယ်။ ဒီမနက်ကတည်းကအချင်းချင်းဖြစ်ပေမဲ့လည်းကုလိုထိုင်းနိုင်ငံမှာဒါနာပြုသီလဆောင်ထိန်ဘာဝနာကမ္မထမ်းတရားတွေလက်တွေ့ဖော်မြင်အားထုတ်ခြင်းကုလိုကောင်းမှုတွေနဲ့ပတ်သက်ပြီးတော့ဓမ္မမိတ်ဆွေတွေဓမ္မမိသားစုတွေဖြစ်တဲ့စုံစည်းရတာကအပြည့်ကင်းပါတယ်။ ရှင်းဆက်ပြီးတော့လဲမိမိတို့သတ်ဆွမ်းနိုင်တဲ့လောက်ဒါနသီလပါဝနာသီလသမာဓိပညာအခြေအနေကိုကျင့်ကြံအားထုတ်သွားဖို့လွယ်ကူသွားပါလိမ့်မယ်။တဘာတရားဤတာတွေကဒီမနက်ကအတွင်းမှာလဲဖွင့်လှစ်ပြီးတာ ရာနဲ့ချီပြရရှိပါတယ်ထိုင်းနိုင်ငံမှာလည်း10ခုကျော်လောက်ရှိပါတယ်တဘာတရားဤတာဖွင့်လှစ်ဖို့
ကျိုးစားနေတာတွေအများကြီးရှိနေမယ်လေအချောင်းကျိုးညင်ညွတ်လုံးမာတာချိန်နေပြီးအချိန်ခါရောက်ရှိမှလာခုလိုမျိုးတရားဟိတာတခုဖြစ်လာနိုင်ပါတယ်ဒီဒေသမှာတော့မြန်မာနိုင်ငံသားလူငယ်လူရွယ်တွေများပြားတယ်အရာတရားကိုလည်းစိတ်ဝင်စားကြတယ်အဲ့ဒါကြောင့်လေခုလိုမျိုးတရားပွဲတွေတရားစခန်းတွေအိမ်ဆောက်တာတွေရိတ်တာဆောက်လုပ်တဲ့လုပ်ငန်းတွေလင်းလင်းမြန်မြန်နဲ့ဖြစ်ပေါ်လာပါတယ်ခုလိုကောင်းမှုဆိုတာကကိုလုပ်ချင်တိုင်းလုပ်လို့မရပါဘူးချိန်နေပြီးမှဥပကလည်းလုံလောက်တဲ့ကုလိုကောင်းမှုအင်အားတွေရှိနေမှာလားအခုလိုမျိုးလုံလို့ရပါတယ်လုံချင်လို့အမျိုးမျိုးကြိုးစားပေမဲ့လည်းတရားရိပ်တာမဖြစ်လာသေးတဲ့နေရာဒေသတွေအများကြီးရှိပါတယ်မိမိတို့ရရှိတဲ့အခွင့်အရေးကတန်ဖိုးကြည့်ပါတယ်ဒါကိုသုံးချတတ်ဖို့လိုပါတယ်စုပေါင်းပြီးတော့တရားထိုင်ပြီပါချောင်းနဲ့လက်ကအစဉ်ပြေလိုပဲထားပါခေါင်းဆန်တာပါ